ပြီးခဲ့တဲ့အပတ်လောက်ကပေါ့ဗျာကျွန်တော်မိတ်ဆွေတယောက်သူ့ရဲ့အဖေနေမကောင်းလို့တဲ့စီးလဲစုံတော့ဖြစ်နေပြီဆရာကြီးလည်းတော်တော်ခဏခဏပြောင်းပြီးတော့ပြနေရတာစီးလဲမတူဘူးတလို့ဖြစ်နေတယ်တဲ့မြန်မာစီးတွေရောအင်္ဂလိပ်စီးတွေရောတိုင်းရင်းစီးတွေရောစေးမီတို့စေးမီရှည်တွေရောစုံနေပါပြီဆရာရဲ့တဲ့အဲ့ဒါဘလုံးမကိုအစင်မပြေဘူးဖြစ်နေတယ်တဲ့အခုစေးစားလိုက်တတ်တာခဏပြီးရင်ပြန်ဖြစ်တယ်ဆိုတဲ့စိတ်မကောင်းစရာသတင်းလေးတစ်ခုကြားရတာပေါ့အဲ့ဒါနဲ့ကျွန်တော်ရဲ့မိတ်ဆွေရဲ့အဖေတို့မဟုတ်ကျမ်းမာကြီးမကောင်းတဲ့လူတယောက်ကျမ်းမာစီကျင်တာဘာလို့ပေးရမလဲကောင်းတယ်မှာပူးနေအောင်စဉ်းစားတော့အဘာမင်းကရှိတဲ့တော့ပေးခဲ့ဘူးတဲ့ကျမ်းမာကြီးနဲ့ပတ်သက်တဲ့ဂါမီလာနေလေးတစ်ခုသွားပြီးတော့တရေရတယ်အဲ့ဒီနေလေးကတော့တိတ်ခက်ကြီးတော့မဟုတ်ဘူးဗျကျွန်တော်ကိုယ်တိုင်ပဲလူမသွားမေးလိုက်တယ်ဒါပေမဲ့လူမသွားမေးတဲ့နေရာမှာဂါမီလာသဘောလေးကျမကြီးအထောက်ပံ့ဖြစ်စေမဲ့ဂါမီလာသဘောလေးနဲ့ပါသွားအောင်ဆိုပြီးအဘာမင်းကပြောပြဘူးတဲ့ဂါမီလာနီးလေးတစ်ခုလောက်ခဲ့တယ်ပေါ့နော်အဲ့ဒီနီးလေးကတော့တိတ်ထူတော့မဟုတ်ဘူးဗျကျုပ်အစိမ်း10လုံးနဲ့ကြာစံတစည်းယူပြီးတော့အဲ့လူမမာရဲ့လက်ထဲကိုထည့်ပေးလိုက်တာပါပဲအဲ့တော့ကျွန်တော်မိတ်ဆွေတွေညာထဲမှာလဲဖွားဟဲ့လွဲပါစေဖဲပါစေဗျာအဲ့လိုကျမ်းမာရေးတစုံတရာဖြစ်နေတယ်ဆိုရင်လူမမာရဲ့လက်ထဲကိုကျုပ်အစိမ်း10လုံးနဲ့ကြာစံတစည်းထည့်ပေးလိုက်ရင်အဲ့ဒီလူမမာအံ့ဩဖို့ကောင်းတော့စေးတိုးလာတာလို့ဆရာနဲ့စေးတွေ့သွားတာလို့အနာနဲ့စေးတဲ့သွားတာလို့ကျမ်းမာပြီးဖြစ်သွားတတ်ပါတယ်ဗျာကျမ်းမာကြီးအထောက်ပံ့လေးဖြစ်သွားတတ်တာပေါ့ကျွန်တော်လည်းအဲ့ဒီရမရရရလေးကိုကျွန်တော်မိတ်ဆွေရဲ့အဖေကိုလှုပ်ပေးလိုက်ပါတယ်နောက်2ရက်3ရက်ရှိတော့ကြတော့ဝမ်းသာစရာသဏ္ဍာန်ကောင်းလေးကြားရတာတော့အဖေစေးတိုးလာပြီတဲ့ကျမကြီးထူထူထောင်ထောင်ဖြစ်လာပြီဆိုတဲ့ဝမ်းသာစရာသတင်းစကားလေးကြားပါတယ်ကဲကျွန်တော်မိတ်ဆွေတွေစီမှာလဲထိုကဲ့သို့သောကျမကြီးအခက်အခဲတစုံတရာရှိခဲ့တယ်ဆိုရင်ကျုပ်အစိမ်း10လုံးနဲ့ကြာစံတစည်းလူမမာရဲ့လက်ထဲကိုရောက်အောင်ထည့်ပေးလိုက်ပါအိပ်ပြုံနေတယ်တို့တတိလက်နေဆိုရင်လဲလူမမာရဲ့လက်ကိုထိပြီးတော့ပေးခဲ့ရုံပါပဲအဲ့ဒီကြာစံနဲ့ကျုပ်ကတော့သူစားဖျားပဲလှူတူကဲအဲ့ဒီဟာလေးပေးလိုက်တာနဲ့အဲ့ဒီလူမမာတချမ်းဆိုတဲ့လူကိုစေးတူးသွားတာလက်တွေ့ကြုံခဲ့ဘူးပါတယ်ဗျာကဲကျွန်တော်မိတ်ဆွေတွေလဲဘဝမှာကြမ်းချမ်းမာချမ်းသာနဲ့ထုံးပေါမှုတွေဖြစ်ကြပါစေကကြီး3ပါးဟန်သူမျိုး5ပါးဖေးမှာလဲကောင်းစွာကြောလွားတော့မွန်နိုင်ကြပါစေဆိုတောင်းမြတ်တာများလဲပို့သားလိုက်ပါလေကြောစီရသူ